哈利路亚，阿罗是比梅罗兄弟的，阿罗是苏南玛梅罗是苏南玛的梅格拉巴，阿罗梅格拉巴，哈利路亚，今天嘛奥面前面南面前的，要是在第二天罗是比嘛今天讲到你去第二天罗是这样，哈利路亚，哈利路亚，今天嘛就花呀。ကျွန်တော်စိတ်နှလုံးနဲ့တအားတူထီတယ်ကျွန်တော်တို့ချင်းနေကြတော့ကျွန်တော်တို့ဒီကြတော့တအားတူထီတယ်လို့မပြောတတ်ဘူးတအားတူထီတယ်တအားတူထီတယ်ကျွန်တော်တအားတူထီတယ်မန္တလေးကျွန်တော်ရဲ့တဲ့အတင်းတော်ကျွန်တော်တင်းတော်နာမည်ဟာမွန်လို့ခေါ်တယ်ဟာမွန်အင်တော်ဟာမွန်ဟောကျွန်တော်တို့ကပမာလူနဲ့ရှိတဲ့ခါကျတော့သူတို့ကဖတ်လို့လွယ်ဟာရမုံအင်တော်အတင်းတော်ဒီအားကြောင့်မင်ပါလို့မခေါ်ပဲလေကျွန်တော်တို့ကအင်တော်မိသားစုလို့ကျွန်တော်တို့ခေါ်တယ်အဲ့ဒီမှာကျွန်တော်အဓိကအဖြစ်ပမာလူတွေပြင်ရတယ်ဒီကျွန်တော်တချင်းဆိုတဲ့ခါမှာကျွန်တော်တအားစိတ်ထဲမှာတအားထိခိုက်တယ်ကျွန်တော်တို့စီမှာကျွန်တော်ရဲ့ mission field ရီအောင်နဲ့စံပြီးတဲ့တောင်ပိုင်းစံပြည်နယ်တောင်ပိုင်းကျွန်တော်တို့ရဲ့လွယ်ကကြိုက်တော့ယုံကြည်သူများကျွန်တော်စိတ်ထဲမှာကျွန်တော်မြန်ရောက်ပြီးတဲ့အခါမှာဒီနေ့သူတို့ဘယ်လိုလုပ်ဖျားစီဦးမလဲကျွန်တော်တို့လူစုတယ်နောက်ကြတော့လောကဝတ်မဲ့ဖျားကြွလာဆိုတလားတော့စုတယ်လောကဝတ်မဲ့ဖျားကြွလာကျွန်တော်တို့6လပိုင်းနေလောက်တနေ့တွေနဲ့စုတဲ့အခါကျတော့ကျွန်တော်ဒီဇင်ဘာလမှာကောင်းအလုပ်ရတယ်ဒီဘဝနဲ့ကျွန်တော်ဆောင်းလိုက်ခဲ့ပြီးမှအပေါင်းနဲ့မိထဲမှာကျွန်တော်ဆောက်ရတဲ့နေရာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တို့ရဲ့ရှင်းပါတာမျိုးနဲ့စကားဟောလာခဲ့တယ်စိတ်နှလုံးမတူချီတာတော့မဟုတ်ဘူးဒါမဲ့ခုလက်စစ်ကျွန်တော်ရဲ့ mission field လာပမာလူမျိုးနဲ့ကျွန်တော်တို့မသိယေရှုလုံးဝမသိနားမလဲတော့သူဒီရှိမှာကျွန်တော်ရဲ့ mission field ဖြစ်တဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်ပြည့်များကြတယ်ဟာလေလုယာဒီအတင်းတော်လည်းဖခင်တခင်နဲ့သူရှိတယ်လို့ကျွန်တော်မြင်တယ်မထားပါဒီအတင်းတော်ခဏခဏတော်တော်မှာရှိမှတော့သူတုံးမျိုးရောက်လာဟာလေလုယာဒီမထားပါအခုမရောက်ပြီပါဘူးကာမမထားပါမလို့မမီးနဲ့ဒီနေ့ဟာ3လပိုင်း6ရက်နေ့ဖြစ်တယ်3လပိုင်း6ရက်နေ့ဟာစ9လအတွင်းမှာဒီနေ့အတွင်းမှာဖြစ်တယ်ကြီးမားတော့တုံဖရားရဲ့ပြုဟာလေလုယာဣသရေလနိုင်ငံဟာပြားဒီတောတရိစာနေတော်မှာသူတို့နိုင်ငံပြန်သွားကြတယ်ဆိုတဲ့အရာဘာလို့ပြန်သွားကြလဲဆိုရင်သူတို့တစ်ပင်နဲ့ကောင်းချီးမင်္ဂလာရလာတယ်သူတို့နေမီဒီတာကောင်းချီးမင်္ဂလာရလာတယ်ပန်းပွန်းဒီမွေးလာတဲ့ခါကျတော့ဘယ်သူမှတားလို့မရဘဲနဲ့ပြားဒီတောတရိစာနေသူတို့နိုင်ငံကိုပြန်သွားကြတာဖြစ်တယ်ဒီမြန်မိတ်ဆွေကြီးကဆယ်မလို့ဘုရားတခင်ကြီးရလာမှာဖြစ်တယ်ဒီဟိုဒီချဆိုဟာလေလုယာမိတ်ဆွေကိုလည်းကိုကြီးရဆရာမလို့ဘူးဘုရားတခင်ကြီးရလာမှာဖြစ်တယ်ဘုရားတခင်ပွင့်ထုတ်လာမှာဖြစ်တယ်ဒါကျွန်တော်ကလူမျက်နှာကြည့်ပြီးမှပြောလို့မရမဟုတ်ဘူးကျွန်တော်ဆရာအမေကကျွန်တော်လည်းတွဲတယ်မြန်မာနိုင်ငံမှာလည်းတွဲခဲ့တယ်ကျွန်တော်ကျန်းစာချမ်းမှာတော့အမေကကျွန်တော်လည်းတွဲခဲ့တယ်လူဖြူတွေချမ်းမှာတွဲခဲ့မှုတယ်လူမဲတွေချမ်းမှာတွဲခဲ့မှုတယ်ဒါပေမဲ့ကျွန်တော်လူမျက်နှာထောင်းနေမှတရားဟောဖို့တော့သူပေါ့ဘုရားတခင်မိတ်ဆွေပွဲထုတ်တော့မယ်ဘုရားတခင်ကအတင်းတော့ပွဲထုတ်တယ်ဆိုဘုရားတခင်ကျွန်တော်ဟောတယ်ဘယ်ကဘုံတာကြည့်ပါစီဒါဝိအဖေကဒါဝိပွဲမထုတ်သူ့အကူဒီသူ့ရဲ့အကူဒီကအစိုးရဝန်ထမ်းစစ်ထဲမှာဝန်ထမ်းအမျိုးထဲမှာနေတဲ့အချိန်မှာဒါဝိကတော်ထဲမှာနေဒါပေမဲ့ဘုရားတခင်ပွဲထုတ်တော့အချိန်ရောက်လာတဲ့အခါမှာဘယ်လိုတားလို့ရလဲမိတ်ဆွေဘုရားတခင်မိတ်ဆွေပွဲထုတ်တော့မယ်ပွဲထုတ်တယ်ဆိုတော့ဘုရားတခင်ချင်းတော့မယ်ဘုရားတခင်ဘုရားချင်းပါစေအာမင်ဘုရားစီတိုင်းဒီနေ့ကျွန်တော်တို့ရွတ်ဆိုခြင်းတဲ့စကားတစ်ခုရှိမျက်နှာตาရအားလုံးလိုက်ဆိုကြပါမျက်နှာตาရပြီအကျွေးကြည့်ဟာလေလုယာရယူပါယုံကြည်ခြင်းနာအမြောက်လက္ခဏာယုံကြည်ခြင်းရှိတယ်အပေါင်းလက္ခဏာယုံကြည်ခြင်းရှိတယ်အနှုတ်လက္ခဏာယုံကြည်ခြင်းရှိတယ်အစားလက္ခဏာယုံကြည်ခြင်းရှိတယ်
ကျွန်တော်တို့ဘူးဘွားပြီးပဲခိတာကျွန်တော်ယုံကြည်ခဲ့တဲ့နီးထုံးတန်းစင်လာရကျွန်တော်ယုံကြည်ခြင်းဟာကောင်းကင်နိုင်ငံရောက်ရင်လောကမှာလည်းဆင်းရဲရင်လည်းဆိုတဲ့အရာဟာကျွန်တော်ဖူးဖွားနေယုံကြည်ခဲ့တဲ့အရာကောင်းကင်နိုင်ငံရောက်မှာပါစေရှုအဖြစ်တာဆင်းရဲရင်လည်းဆိုတာဘာယုံကြည်ခြင်းခေါ်လဲအနုလက္ခဏာယုံကြည်ခြင်းလို့ခေါ်တယ်အပေါင်းလက္ခဏာယုံကြည်ခြင်းတဖြည်းဖြည်းနဲ့ဖြစ်လာမှာပါဒီနေ့တိမနေ့ပြန်ပေါင်းနှစ်တပည့်ခါတော့ဘယ်နှွေးခါလေးဟောတယ်ဗလားတဖြည်းဖြည်းနဲ့ဖြစ်လာမှာပါဒါအပေါင်းလက္ခဏာယုံကြည်အစားလက္ခဏာယုံကြည်ခြင်းရှိသေးတယ်အစားလက္ခဏာမှာဘာလဲဆိုရင်ဝိညာဉ်ကြီးကမှခေါ်တယ်ကိုရှင်းချက်လာတယ်လို့ခေါ်တယ်ကိုကြည့်ရခြင်းလို့ကိုတော့ကျွန်မကောင်းစီမင်္ဂလာမရရင်နေပါစေကိုတော့ဆရာမပြည့်တဲ့ရပါစေဆိုတော့ဆိုတကယ်ဟောလားဆိုတော့လည်းလောကထဲမှာမဟုတ်ပြန်မြတ်ဆရာမလို့ကောင်းစီမင်္ဂလာလို့လောက်ဖဲတယ်ပြေးတယ်အားလုံးရစီရမယ်ဟာလေလုယာဒါအစားလက္ခဏာရဲ့ကြည့်ဘုရားကလည်းအစားလည်းမဟုတ်ဘူးအပေါ်လည်းမဟုတ်အလုံးလည်းအမြောက်ချင်းမြောက်တယ်မြောက်မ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 ယ်မြောက်တယ်လည်းလည်းသူ့မှာမြောက်တယ်မြောက်တယ်ဟာလေလုယာဟာလေလုယာဖဲတယ်ချင်းတယ်ဖဲတယ်ဘုရားကြီးပါစေဘုရားကလည်းဒီနေရာမှာအရင်ဒေါ်လာထားတယ်ဒေါ်လာထားတယ်မိတ်ဆွေမြောက်ရဲတယ်လားအမြောက်လို့ချင်းဒေါ်လာ1နဲ့မြောက်ရဲဒေါ်လာကြီးကြဒေါ်လာတသိန်းနဲ့မြောက်ရဲဘယ်လောက်ရမလဲအမြောက်ယုံကြည်ခြင်းနဲ့ပြန်တော့ဖို့ရောက်စီတဲ့ဖက်ကကောင်းချင်ပါစေ။ပြောပြကြစို့ဟာလေလုယာ။အကျွင့်ကြည့်ပြီ။မျက်နှာตาရပြီ။ချမ်းသာပြီ။ချမ်းသာပြီ။ဟာလေလုယာ။ရတာအများကြီး။ရတာအများကြီး။ပြောပါ။ရတာအများကြီး။သုံးတာမပြောပါတော့ဘူး။ဟာလေလုယာကျွန်တော်တို့ကသုံးတာအများကြီး။ရတာမပြောပါတော့ဘူး။ဒါယုံကြည်ခြင်းပြောင်းပြန်ဖြစ်သွားကျွန်တော်ယုံကြည်သူအစစ်မှန်မှာရတာအများကြီးတုံးတာနည်းနည်းလေးရောက်စီတဲ့ဖက်ကကောင်းချပေးပါစီဒီနေ့မှာဘာဖြစ်ခဲ့မှုနဲ့လာတယ်လဲဖြည့်ရှင်းတဲ့ရောက်ဖျားစီမလေးရှားนี่ကျမ်းမာရေးမကောင်းရင် UN ရလွယ်တယ်ဒါနဲ့ကျမ်းမာရေးကောင်းမှအမေရိကန်နိုင်ငံတွေသွားရတယ်ယောဂရတဲ့စီယုံတဲ့ဒါမှမဟုတ်ရင်ထောင်ချတယ်ကတ်ရလွယ်တယ်ဒါနဲ့ဒီဖက်ပြန်တော့တဲ့အချိန်မှာ TBC တော်လို့မရပြန်ဘူး။ယောဂါရရင်ကရလွယ်တယ်ဒါနဲ့ဒီနိုင်ငံတော့ပြန်ကြမှာပေါ့တယ်။ကျွန်တော်ဒီကောင်မတော်မှပဲကျွန်တော်စဉ်းစားတယ်။ကျွန်တော်မှ TB ယောဂါစီလို့တစ်ချိန်လုံးချောင်းဆိုးနေတယ်ဆိုရင်ကျွန်တော်မွေးမိခင်တော့မှသူ့နားမှာကျွန်တော်အများအားချောင်းဆိုးနေတယ်ဆိုရင်လည်းကောင်းအောင်ရတယ်။လူတွေကကျွန်တော်ယောဂါစီလူတွေကြားမှာကျွန်တော်တွားရတယ်ကျွန်တော်ကိုယ်နဲ့ကိုယ်တော်မှမလုံတော့ဘူး။ကိုယ်နဲ့ကိုယ်တော်မှဆက်လာမယ်။ဒါမဲ့ဒီပြတနာနဲ့ပမာစကပုံထဲမှာပါရှိတယ်ဆိုလူတာနာပါဘာလဲစမပြတဲ့ပြတနာခေါ်မလာနဲ့အင်္ဂိုင်းမှာရှိတယ်မြန်မာနိုင်ငံမှာအင်္ဂိုင်းလိုမှာရှိတယ်လူတာလာပါပြတနာခေါ်မလာနဲ့အဲ့ဒါဘာဖြစ်လို့လဲသူ့မှာလည်းပြတနာရှိတော့ပြတနာချင်းချင်းသူ့မှာကြောက်လူတာလာပါပြတနာခေါ်မလာနဲ့လူတွေကလူလာပါပြဿနာခေါ်မလာနဲ့လူလာပါယောဂခေါ်မလာနဲ့လူလာပါမကောင်းတဲ့ရခေါ်မလာနဲ့တကယ်ကြီးဆိုတော့လူလာပါစီးတဲ့ပြဿနာအလုံးစုံယူလာပါအာမေနဘုရားဆိုလူလာပါစီးတဲ့ပြဿနာအလုံးစုံယူလာပါဘာခက်ခဲမှုရှိလဲဘာခဲနေတဲ့ပြဿနာရှိနေလဲအကုန်လုံးယူလာပါငါဖြေရှင်းပြီးမယ်ဖြေရှင်းပြီးတော့ဘုရားကျွန်တော်တို့မှာရှိတယ်ဟာလေလုယာဟာလေလုယာသူများဘုရားရဲ့ကောင်းတာလို့ပါကောင်းတာဖြစ်မယ်ဂေါရမမြတ်ဆိုဘုရားကောင်းတာလို့ပါကောင်းတာဖြစ်မယ်ကောင်းတာလို့ကောင်းတာဖြစ်မယ်ဆိုရင်လူပါကာယကံရှိတယ်မနောကံရှိတယ်ဝိသကံရှိတယ်ကျွန်တော်ရဲ့ကာယကံမှာကျွန်တော်ရဲ့ကွန်ပျူတာလို့တရုပ်ပြီးလိုက်တယ်ပြီးလိုက်တဲ့အခါကျကာယကံနဲ့ကျွန်တော်ပြီးလိုက်တယ်ဒါမဲ့ကျွန်တော်သူ့ပြီးလိုက်တာနဲ့ကျွန်တော်ဆရာကိုပြီးလိုက်တာနဲ့ကျွန်တော်စိတ်ထဲမှာဟာမပြေကောင်းပါပဲမြန်မာပြည်ပြန်သွားတဲ့ခါမှာဒါမျိုးရဖို့မလွယ်ဘူးမပြေကောင်းပါပဲလို့ကျွန်တော်ပြန်စဉ်းစားလိုက်တယ်စဉ်းစားလိုက်တော့ကာယကံနဲ့ပြီးမနောကံနဲ့ပြီးလာမနောကံနဲ့မပြီးဘူးမပြီးတဲ့ခါကျဘာဖြစ်သွားလဲကျွန်တော်ပြီးမဲ့ဘာဖြစ်သွားလဲ
အားကုသိုလ်ဖြစ်သွားတယ်အဲ့ဒါကြောင့်မလို့ဘောရမဟောကြားတဲ့အရာမှာညောင်ရှိလောက်ကုသိုလ်လို့ရင်ညောင်ပင်လောက်ငရဲရှိတယ်ငရဲကုသိုလ်တစ်ချက်သားလောက်လို့ရင်ငရဲတစ်ပိတ်သားလောက်ရှိတယ်အဲ့လိုဆိုရင်လို့များလို့လီငရဲအကြီးလီဆိုတော့အပိစီရင်ပင်တယ်အပိနဲ့ပင်တယ်လက်ခံနိုင်တော့ဖယားဆရာမတားလည်းကျွန်တော်တို့မလွတ်လပ်ရှိတယ်ဘယ်ကေဘုရားကြီးပါစေဒီနေ့ကျွန်တော်တို့လိုက်ဆိုစီခြင်းတယ်ပထမဦးစွာကျွန်တော်တားချီဦးတယ်ကျွန်တော်တို့တဲ့တော့ကျွန်တော်ရောက်လာတဲ့ခါမှာကျွန်တော်ရဲ့ဝန်ထုတ်ဝန်ပေါ်အများကြီးပေါ်ပါသွားတယ်ဘာလို့လဲဆိုတာတော့ကျွန်တော်လုပ်တော့တူတပါပါတော့ရှိတယ်ကျွန်တော်မဏိပူမှာအားဖယားချီမပြေမှာတားကားတဲ့အချိန်မှာကျွန်တော်တို့ရဲ့တဲ့လူချင်းတယောက်ပါပြောလဲဆိုကျွန်တော်တို့ထဲမှာစီးတာတော့တခုခုတော့ရှိသေးတယ်လူမပြောတတ်ဘူးတခုခုတော့ရှိသေးတယ်ကားလည်းမနာနိုင်ဘူးလူတွေလည်းပေါ့ပါသွားတယ်အကြောင်းမကြမ်းမမာတဲ့လူတွေလည်းကုန်ချမ်းမာသွားတယ်အကုန်လုံးလုံးပြောချင်းရတဲ့ဟာချက်သူပါပြောလဲဆိုဝိညာဉ်တော့ရှိတယ်ပြောချင်တယ်ဒါပေမဲ့သူဒါမပြောတယ်တခုခုတော့ရှိတယ်ကျွန်တော်ဘုရားကြားတော့တခုခုတော့ရှိတယ်ဟာလေလုယာကျွန်တော်လည်းပေါ့ပါသွားတယ်ဟာလေလုယာကျွန်တော်အားကြီးတဲ့သူပြတာအားလုံးပေါ်မှာကြီးတယ်ဆရာမပေါ်မှာကြီးတယ်အချိန်ကောပြည့်စုံပြီးတဲ့ယေရှုဖခင်ပေါ်မှာကြီးတယ်အာမင်ကျွန်တော်ကျမ်းပိုက်ဒီကျမ်းပိုက်ကိုအားလုံးလိုက်ဆိုရှင်တဲ့စာလံ93မြောက်တော့စာလံကပိုက်ငယ်20ခေါ်နဲ့28ဖတ်ကြဆိုအကယ်စင်စစ်ပူတော်နဲ့ဝေဝေးဒီတော့သူတို့ဒီပျက်စီးခြင်းတို့ရောက်ရကြ၏ကိုယ်တော်နဲ့ကြွာ၍မာရလို့သူအပေါင်းတို့ကိုဘယ်စင်းတော်မူ၏အကျွန်ုပ်မူကားဘုရားသခင်ထံတော်သို့ချင်းကရဲ့အကျိုးရှိပါ၏အမှုတော်ရှိသမျှတို့ကိုကြားပြောချင်းကအရှင်ထာဝရဘုရား၌ခိုလုံလျက်နေပါ၏ဒီနေ့ကျွန်တော်ဖတ်ချင်တဲ့ဒီနေ့ကျွန်တော်တို့ဟာဘယ်သူနဲ့တွေ့ချင်တယ်ဘယ်အမှုရှိတယ်ကိုရောကိုတာချင်းကပါအရာစီတဲ့ဖခင်ကောင်းချီးပေးပါစေအယောက်နဲ့အယောက်မိကြဆိုဘယ်သူနဲ့တွေ့ချင်တယ်ဘယ်သူနဲ့တွေ့ချင်ပြီးရလို့ပြောပဲလိုက်ပါဘယ်သူနဲ့တွေ့ချင်တယ်ဘယ်သူနဲ့တွေ့ချင်တယ်ဘယ်သူနဲ့တွေ့ချင်တယ်ဟာလေလုယာနောက်တစ်ခါပြောပဲဘာအမှုရှိတယ်ဘာမှုရှိတယ်ဘာမှုရှိတယ်ဒါမှတော့ဘုရားကိုတာချင်းကပါဘုရားကိုတာချင်းကပါကျွန်တော်မြန်မာပြည်ပမာဒီကြားထဲမှာဘုတော်ဆောင်တဲ့ခါမှာဒီလိုမျိုးတော့မှသူတို့အားရအဲ့ဒါကျွန်တော်ပမာနီးနေတယ်လို့နဲ့ဒီဘုံတာကြီးပါစေကဘာဦးကျန်ခန်းချင်းဆက်ဒီအခန်းရဲ့ဆက်ခေါ်ဘုရားတခင်ဒီလူလေဒီအတန်ကိုကြားတော်မူ၍ဘုရားတခင်ဒီကောင်းတဲ့တမန်ကဟာကာ၌အပေယမရှိတနီမဆူရင်နဲ့လူလေနီတော့အရထဲကသူဤအတန်ကိုဘုရားတခင်ကြားတော်မူ၏လူလေနီတော့အရထဲကသူဤအတန်ကိုဘုရားတခင်ကြားပါ၏ဟာလေလုယာဆက်ရှိမှလူမျိုးကြီးဖြစ်စီမယ်လို့ရှိတယ်20စကူဖယားသူအခါဘုရားတခင်ဒီဟာကိုင်းမျက်စိကိုဖွင့်တော်မူတယ်တူဒီရှိလွန်ပုံမြန်လေတော့တွား၍ရှိဘူးတွား၍ဘိုးကိုရှိဖြစ်ပြီးလေလူလေနာရှိကိုတိုက်လေကျွန်တော်ဖတ်တော်တဲ့ကျမ်းပိုင်းအရောက်စီတဲ့တော်ယေရှုဘုရားကောင်းချီးပေးပါစေအာမင်ကျွန်တော်ဘယ်သူနဲ့တွေ့ဖို့တွားတယ်လူလောကမှာခက်ခဲမှုတွေအမျိုးရှိတယ်ပြဿနာတွေအမျိုးရှိတယ်ဒါပေမဲ့ဒီပြဿနာလုံးစုပြီးရှင်းနိုင်တော့ရှင်းတော့ဘာလဲရှိတယ်ထွန်းပြောရတဲ့အခါချင်းနေ့အငယ်9မှာဖာရောဘယင်းတမီးတော်ဒီယေရှုချင်းကဆင်းလာ၍ကျွမ်းမတော်နဲ့မိကာနာ၌လဲလဲရှင်ဂိုင်းတော်၌အချက်ကိုမြင်၍ဆောင်းယူစီချင်းကကျွမ်းမတယောက်ကိုစီလို့နေဒီနေ့ဘယ်သူနဲ့တွေ့ချင်ဆိုတဲ့နေရာမှာလူရဲ့ပြဿနာဖြေရှင်းနိုင်တော့အရာဟာလောကမှာလူရကိုယ့်ရဲ့အတိနဲ့ကိုယ့်ရဲ့တတ်တဲ့အမျိုးမျိုးကျွန်တော်ဖြေရှင်းဖို့ကြိုးစားကြတယ်
ဒါမဲ့ကျွန်တော်ရဲ့အသက်တာမှာမျိုးမျိုးကြုံခဲ့ရတဲ့ပြဿနာတွေမျိုးများစွာရှိတယ်ဒါမဲ့ဒီနေ့ကျွန်တော်မောဆီအကြောင်းကျွန်တော်ဖတ်လိုက်တဲ့အခါမှာလူတိုင်းမှာကျွန်တော်ပြီးခဲ့တဲ့အချိန်မှာပြဿနာလုံးစုံပြီးစဉ်းစားပြီးမှယုံကြည်ခြင်းမှာအားနေတဲ့အခါရှိတယ်နောက်ကျတော့တော့ဖြစ်လာမယ့်အရာကိုစဉ်းစားခြင်းနဲ့ဖြစ်နိုင်ပါမလားဖြစ်နိုင်ပါမလားနဲ့ကျွန်တော်တို့စိတ်ထဲမှာဘာမှမစဉ်းစားနိုင်တော့ဘဲနဲ့ယုံကြည်ခြင်းတော်တော့ကာယဝိညာဉ်ကိုကြာဆင်းတဲ့ခြင်းရှိတယ်ဒါမဲ့မိတ်ဆွေဒီနေ့ကျွန်တော်ပြောချင်တာမောစီဟာဣတိလလူမျိုးဖြစ်တယ်ဟဲဘဲလူမျိုးဖြစ်တယ်ယူလူမျိုးဖြစ်တယ်ချိုဒီတို့ရဲ့မိတ်ဆွေဟာဖျားလူမျိုးဖြစ်တယ်ဖျားရွှေကောက်ထားတော်ဆုံးချီသူများဖြစ်တယ်လေကိုသိကြစွာလေအလကားလို့ဒီနေ့မှာကျွန်တော်တို့ကကိုယ့်ရဲ့ပုတ္တခါတည်းတန်ဖို့မထားဘူးကိုယ့်ရဲ့ပုတ္တဖို့မထားဘူးကိုယ်မှာတန်ဖို့မရှိဘူးလို့တခါတည်းကျွန်တော်တို့ယုံကြည်မိတယ်ထင်မိတယ်ဒါမဲ့ကိုယ့်ရဲ့ပုတ္တဖို့ရှိတယ်လို့အယောက်စီတိုင်းဒီမနေ့မှာအတိတ်တခါတတိယကြတာကြီးမားတော့အဖို့ပြုတ်ဖို့ရဘုရားမိတ်ဆွေလေးထဲမှာဘုရားကတာဝန်ပေးထားတယ်လို့ဒီနေ့မှာကျွန်တော်မှတ်တမ်းတင်ပါအဲ့ဒီလိုယူဖန်ဆင်းတဲ့ကောင်းကင်မြေကြီးဖန်ဆင်းတဲ့အရာအလုံးစုံဖန်ဆင်းပြီးမှဒီအရာအလုံးပေါ်အုပ်စုဖို့ရဘယ်ကအာရမဖန်ဆင်းတာဖြစ်တယ်။ဒါပါပုံဆောင်တယ်လောကအရာပေါ်မှာဩရာအာနာစီမိတ်ဆွေဘယ်ကဖန်ဆင်းတာဖြစ်တယ်။ဘယ်ကဘုရားကြီးပါစီဒီနေ့မိတ်ဆွေအမှုချက်မိတ်ဆွေပူချင်းရတယ်။မိတ်ဆွေအမှုနိုင်တော့တကူဘယ်ကမိတ်ဆွေပေါ်မှာပေးထားတာဖြစ်တယ်။မောစီမှာခက်ခဲမှုတွေမျိုးရှိတယ်လောကလူသားတွေလုံခြုံမှုအမျိုးမျိုးရှာတယ်အမေရိကန်နိုင်ငံနဲ့လုံခြုံမှုအမျိုးမျိုးရှာတယ်ကျွန်တော်စဉ်းစားတယ်အမေရိကန်နိုင်ငံတော့ဖို့မလွယ်ဘူးကျွန်တော်မြန်မာနိုင်ငံတာကျူကနေဝင်လာတယ်တာကျူကနေဝင်နေကြတယ်ကျွန်တော်စဉ်းစားတယ်လောကမှာရှိနေတဲ့နိုင်ငံတော်မှာဒီလောက်တော့ဖို့ဖြစ်တယ်ဆိုရင်ကောင်းကင်နိုင်ငံတော့ဖို့တော့လူတိုင်းတတိထားလူတိုင်းဒီစာနဲ့နေရမယ်ဟာလေလုယာကျွန်တော် US နိုင်ငံရောက်လာတဲ့အခါကျတော့ဖယားတရားနဲ့ကျွန်တော်အမဲနဲ့တတိယတရားရှိတယ်။ဘာရှိလဲ။ကျွန်တော်တို့ရှိမှလူတယောက်မှာပြောလဲဆိုရင်မိနီဖြတ်ခါတအားများတယ်။ရှာတဲ့ပါမိနီဖြတ်ခါတအားများတယ်။ကျွန်တော်စိတ်ထဲမှာစဉ်းစားတယ်။ဖြတ်ခါများတာမဟုတ်ပဲနဲ့ဒါလူကြီးဆိုင်တာဖြစ်တယ်။တော့ကျွန်တော်ပြောတယ်အစ်ဆာမောင်းလိုက်မလို့နေခါစားပဲရှိသေးတယ်ဖြတ်လိုက်ပါတော့။နေခါစားနေလည်းမဖြတ်နဲ့။နေခါစားပဲစီးတယ်ဖြတ်လိုက်ပြီနော်တဲ့သူဖြတ်လိုက်တာလည်းကျွန်တော်တို့နောက်မှာဂျူးနဲ့လိုက်တာတော့ဘယ်တော့ပြရတယ်ဒေါ်လာ300အဲ့ဒါကျွန်တော်တကယ်စီးတာမပြောတယ်အမေရိကန်နိုင်ငံမှာနေဖြတ်ခါအားကြီးများတယ်ဖြတ်ဖို့မဟုတ်ပဲတဲ့ဘာဖြတ်ပဲချစ်လို့ဖြစ်တယ်ယုံကြည်တော်တဲ့တာမှာကျွန်တော်စဉ်းစားတယ်မတွားရမယ်လားတွားရဒါငွေရိုက်ခါရတယ်လို့ပဲကျွန်တော်တို့အသက်တာမှာလည်းမတွားရမယ်လမ်းကြီးရှိတယ်။မဖြတ်ရပြီးပဲကြည့်ရမယ်လမ်းကြီးရှိတယ်။ stop sign ရှိတယ်တော့ exit ရှိတယ်။အဲ့ exit မှာတော့လဲဆိုရင်တခါကျွန်တော်တို့တွားတယ် GPS ကြည့်တယ်။နေနော်ကား driver လည်းဒီနိုင်ငံမှာပါစာပဲသူမောင်းတယ်။ကျွန်တော်နောက်မှာထိုင်တယ်ကျွန်တော်ဆရာတပါးလည်း PhD တယ်ကျွန်တော်ရဲ့ဒေါက်တာဆွတ်ကိုဖြစ်တဲ့တော့ GPS ကြည့်တယ်ကျွန်တော်တို့ Roman Catholic ကသူတို့ရဲ့ယုံတခုမှာသူတို့တဲ့ကြီးမှတော့တခုမှကျွန်တော်တွားမှာဖြစ်တယ်ကြည့်တယ်တွားတယ်အေးခေါင်းမင်းဒီပဲလို့တော့လေအဲ့စင်မှာ27 B မှာတွားလိုက်27 B မှာတွားလိုက်တဲ့ခါကျတော့ GPS မှာပြောတယ်40ခုနမင်းတွားရမယ် exit မှာတွားလာကျွန်တော်B မှာတော့ပဲဟာတော့ A မှာတော့လိုက်တဲ့ခါကျတော့40ခုနမိနစ်နဲ့ရောက်လို့စား4မိနစ်40တော့ရောက်တယ်မိနစ်40ရဲ့လမ်းခရက်နဲတာပေါ့ယုံကြည်သူကခြီလမ်းမှာနဲ့ exit မှာရဲ့အချင်းကြတော့တယ်ရုံတို့ပြောမှာ exit မှာနဲ့ဟာလေလုယာတကယ်တော့ဒီမှာ exit မှာနဲ့တယ်ရုံဒီချဆိုဟာလေလုယာတကယ်တော့ဒီမှာ exit မှာနဲ့တယ်ရုံတို့ပြောပါအဲ့ဒီဟာမှာ exit မှာနဲ့အစင်းစားမှာ exit မှာနဲ့မတော့ပါအိုးဒီနိုင်ငံရဲ့အခြေအနေကျွန်တော်ကြည့်တာကျွန်တော်စဉ်းစားတယ်ကြည့်လို့ညင်ကတော့မများမောစီဟာဖျားကိုတိတော်မိခင်နာမောစီကိုကြည်ထားတယ်
သူတို့တိုင်းနိုင်ငံမှာယောက်ျားလေးမွေးပြီးဆိုရင်တတ်ကြတော့တယ်အေဂိုတိုပြည်နိုင်ငံအေဂိုတိုနိုင်ငံမှာယောက်ျားမွေးတယ်ဆိုရင်တတ်ကြတော့တယ်တတ်ပြီး nurse ကိုသူတို့အမိန့်ပေးထားတယ်ယူလိုမျိုးဒီအီတီလာလိုမျိုးဒီမိန်းကလေးဆိုတော့ထားလိုက်ယောက်ျားဆိုတတ်လိုက်နောက်ဆုံးကျတော့မောစီဝေဖွာလာတယ်ချစ်တော်ညီကောင်မတော်မှာမိတ်ဆွေရဘုရားတခင်နဲ့ခွဲခါမှတာတော့နေပဲတဲ့မှာမိတ်ဆွေနေဖို့ရည်ကြည်တယ်မိတ်ဆွေရဲ့ကျူးစာမှုနဲ့မိတ်ဆွေကုံပကာဒနာအကွာအကာမပေးနိုင်ဒီနေ့ကျွန်တော်အတ္တပညာအကွာအကာမပေးနိုင်အတ္တပညာမလို့ကတိုက်လို့တဲ့ဒါပေမဲ့ဒီအကွာအကာဒီအရာပဲမိတ်ဆွေအားကိုးနေရင်အကွာအကာမလို့လို့မောစီယာအကွာအကာဘာမှမရှိသူ့အမြဲမရောက်တည်တဲ့မိခင်နောက်ဆုံးကျတော့သူတားမှုတဲ့အင်ထဲမှာဒီဘက်မှာမှုတဲ့ဆိုဟိုဘက်ထွက်ပေးတယ်ဟိုဘက်ထွက်ပေးတဲ့အင်ထဲမှာလိုက်ပုံးတယ်ကလေးချီရင်းနဲ့ပုံးတဲ့ခါကျတော့အတားနဲ့ကျေလာတဲ့ခါကျပုံးလို့မရတော့တဲ့ခါကျတော့ပခက်လုံးတယ်အထဲနဲ့ပြန်ဘက်မှာကောတုတ်ထားတဲ့စီမို့မလို့နားမထဲမှာတော့ထားလိုက်တဲ့ခါကျကျွန်တော်စဉ်းစားလိုက်ကလေးငယ်3လတာလောက်3လရွယ်လောက်ကလေးငယ်ကိုအဲ့မြစ်ထဲမှာတော့ထားတယ်ဆိုတာငါးချက်မစားလိုက်ဘူးမွေရလည်းမကိုက်လိုက်ဘူးအမျိုးမျိုးသူအနောက်ရှက်တဲ့အရာညောင်များဆိုတဲ့သူကနောက်ရှက်ဘူးဘာဖြစ်လို့လဲဘုရားတကယ်ဆောင်းတယ်ဒီဒီပိတ်ဆွေရဲ့တက်တော်ဘုရားတကယ်ဆောင်းတယ်ဖို့အရေးကြီးတယ်ဘုရားတကယ်ဘုရားကြီးပါစေကျွန်တော်ရဲ့တက်တော်ဘုရားတကယ်ဆောင်းတယ်ဖို့အရေးကြီးတယ်ကားမောင်းတဲ့ဟာဘုရားအချင်းပေးပါအမေရိကန်နိုင်ငံမှာကြောက်ပြချက်အားကောင်းတဲ့အရာတခုကျွန်တော်သိတယ်ကြောက်ပြချက်အားကောင်းတယ်မြန်မာနိုင်ငံမှာကြောက်ပြချက်တော့တိတ်နေမကောင်းဘူးဖုန်းဆက်လိုက်တယ်ဆရာကြီးအားရလားအတဲလူကြီးတယောက်အားရလားဆရာကြီးကိုကချင်တယ်ကိုကိုက်တာမဟုတ်ဘူးကိုက်ချင်တယ်ကိုက်အောင်ပဲစတာလားတအားဖျားတယ်ဘုဒီနေ့ဖျားချသွားနိုင်မလားမသွားနိုင်တော့ဖျားချင်တယ်လို့ဖြစ်တယ်ဖျားတယ်ဆိုတော့ဒီတဲ့ဖျားအရာ၄လောက်တက်တယ်ဆိုတော့တက္ကနာဖျားချင်တယ်လို့ဖြစ်တယ်ဖျားချသွားဟာနေမှာဖျားအောင်သူတို့ကဖျားချင်တယ်လို့ဖြစ်လာတယ်အကြောင်းပြချက်အမေရိကန်နိုင်ငံမှာကျတော့ကျွန်တော်တို့နောက်ဆက်တွဲလို့စကားပြောလို့မရအောင်အကြောင်းပြလာတဲ့အရာတခုကတော့ဟယ်လိုအချင်းရှိလားဟောဗျာတိတ်လာချင်တာဒါပဲအပွဲမင်းစီယေရှုရဲ့ပွဲမများများယူပါတော်တဲ့ကြောင့်ပြောကြပါယေရှုရဲ့ပွဲမများများယူပါဟာလေလုယာရှင်တော်ကြီးကိုလည်းဘာများလောကရဲ့အပွဲမများများယူနေလို့တော့မဖြစ်တကယ်လို့တဲ့အပွဲမတော့ယူလိုက်ပါဒါမဲ့လောကရဲ့ပွဲမယူအောင်ကြိုးစားပါအပြူဒီလူပြူဒီပြောပါလောကရဲ့ပွဲမများများမယူနဲ့လို့ပြောပါဟာလေလုယာမောစီယာဘုရားကိုချစ်တော်မိခင်နဲ့ဒီမြစ်ထဲမှာထားလိုက်တဲ့ခါကျတော့ဘယ်လိုလာလဲဖာရောမင်းနဲ့တမီးလာတယ်ခါကျတော့ယေရှုကိုဆင်းလာတဲ့ခါကျအဲ့ပခက်တွေ့တယ်ပခက်ထဲကိုတော့ကြည့်ပါဦးဆိုတဲ့ခါကျတော့ပခက်ကိုဖွင့်လိုက်တဲ့ခါကျတော့အထဲမှာကလေးငူလာတဲ့ခါကျတော့သူ့စိတ်ထဲမှာတနာတယ်ဒါမဲ့ဒီနေ့ကျွန်တော်ကောင်းစင်ပထမကောင်းစင်လာဘယ်သူနဲ့တွေ့ဖို့လာတယ်လဲမောစီဟာပထမဦးစွာသူတွေ့လိုက်တဲ့လူကတော့ဖာရောမင်းနဲ့တမီးဖြစ်တယ်ဖာရောမင်းနဲ့တွေ့တယ်ဘယေနဲ့တမီးနဲ့တွေ့တယ်ဘယေနဲ့တမီးနဲ့တွေ့လိုက်တယ်မိတ်ဆွေဒီနေ့ဘယ်သူနဲ့တွေ့တယ်လဲဘယေနဲ့တမီးနဲ့တွေ့လိုက်တဲ့ခါကျတော့ဘုရားရဲ့စီစဉ်တကယ်အောင်ဆက်တော့တယ်ဘုရားရဲ့စီစဉ်တကယ်စီမံတယ်ဘုရားရဲ့စီစဉ်တကယ်ဘုရားရဲ့နီးပြူဟာဘုရားရဲ့နေထဲမှာမိတ်ဆွေရောက်ချင်ပါဘုရားရဲ့နီးပြူဟာလူသားနဲ့ခွဲခါမှတဆင်းစားလို့လုံးဝမရအဲ့ဒါကြောင့်တချင်းစတော့ပါစားတယ်နောက်ဆုံးတော့တိတ်ပါခြေတလန်ကနောက်ချချင်နောက်ဆုံးတော့တိတ်ပါခြေတလန်ကနောက်ချချင်ရေစရာပါပဲလူသားတွေစီရထားဒီအတတိတ်ပါချောင်းရဘုရားအားသူနိုင်လို့မမီနိုင်ဘူးမမီနိုင်ပါဟာလေလုယာနောက်ဆုံးတော့တိတ်ပါခြေတလန်ကနောက်ချတကယ်အောင်ဆက်ကောဒီရှုလူမျိုးဟာနိုင်ငံတော်တတ်နေတဲ့အချိန်မှာဖာရောတကယ်မတတ်တဲ့ကျင်နာတယ်ဂရုဏာရှိတယ်ကျင်နာတယ်ထွေးပိုက်လိုက်တယ်ဒီကိုခေါ်သွားတယ်မောစီကိုချင်းဖို့ရသူ့အမလာတယ်မောစီချင်းဖို့ပြီးခဲ့တယောက်ခေါ်ပြရမလားခေါ်ပြပါသွားလိုက်တယ်မောစီအမေက
มอสีกูฟาโรนานเราเทมาตัวเทงเนตุยมุขอตัวเนี่ยชิดตอนอยู่กูมองนะว่าเนี่ยพยาแต่แค่นี้อย่างมาเทมาไม่สวยป่ะไม่สวยสีเสียนะปัทมาปัทาเป็นพยาสีเสียนะสีเสียพยาสีเสียนะพยาสเกจวละพยาโปรแกรมปัทมาทาบมอสีฮะตัวเองมีเห็นกูเลยกูสาวเทงอ่ะแต่แม้ฉันเราตีพูดกูสิมอสีปุ่มเพียรฉันเราทุบปฏิฉันเราเดินอยู่แล้วข้ามาทุบปฏิเพื่อมาบาสีเลยสุดมอสีจีเปียลาเดตรงละพิลาเด sorry ตรงนี้พิลาข้ามาฟาโรนันเราเท่าเปียอะไรเปียอะไรเนี่ยข้าจะฟาโรนันเท่ามาตัวจีเปียลาเดจีเปียลาเดข้าจะเราหน้าสุ่มจ่าเราตัวจีเปียลาเดข้าจะเราหน้าเราเท่ามาเปียลาเดหน้าเราเท่ามาเปียลาเดข้าจะเรายูลูมิวดิกูอัฐินตีลาเดชิดตอนอยู่กูมองนะมันเป็นพยานแค่นั้นฉันเรากองจีเปียลาเดอาข้ามาฉันเรากองจีขันสายอะไรอันเดียวฉันเราเมื่อนั้นสู้ต้องไปนี่เนี่ยฉันเราเสียเนี่ยฉันเราเนี่ยปีนี้ปูยาลาเนี่ยหามาฉันเราอัฐินตีลาตัดเองฉันเราทวนลาเนี่ยในงานแต่ข้านาฬิกาอัฐินตีลาตัดเองฉันเราเป็นปัวฉันตีแค่เนี่ยปัวอัฐินตีลาตัดเองหมอสีหาเอกุตุไทยในงานมาจีเปียนลาเนี่ยหาจานอตุกอัตตาบวนเมียนลาฟาโรเอตุฟาโรเอตานาโนตาพิลาปิญญาเตลาเดเอโกตุปิญญาอาลุเตจุเคเดเตจุเคพิมานามิจานักตนิจามอสิวทานเสนทานพิมาลันเซลได้ชิมาตุชีมาพอยเดียวยูลูเปพอยเดียวมันตาจะดัดเองตู้เอกุยานโนตู้ซ้อมเอกุยานโนตัดตู้เอลงชุรีเดียพออยู่มองถูกเลยมองถูกนะครับจะเราพออยู่ถอดปีเดนาวนี้จะเราทูนี้เกลงพออยู่สิเปียโนตุลุสิมาหมอสิลาเซลเดสิมาพออยู่เดียวมันจะหลับเลยอันนั้นเปลี่ยนมองถูกตู้เย็ดตายเดียวพออยู่เลยมันตอนนี้อะไรโหดเดียวพออยู่เลยมันเนี่ยอะไรเดียวพออยู่เลยดีนี่เลยดีอะพออยู่เลยพอละเนี่ยขาชาโร่หมอสิเอาออกมาดีอะพออยู่เราปาตะหูเปียวเชนเราพิมพ์ตัวมีชีตัวเย่กุยานโนเดียตัวพิมาพวาปาเปียวเชนเลยยูรูดูเลยพิเดงาเราเห็นแต่เขียนเนี่ยตัวงาเราท่าเสนท่าพิมาลานเสนชิมาเอ็กซ์คาร์ซอนเนี่ยจะเราตัวนี้นะชิมาปาพิโลดิโลอันนั้นเสนดิมาลานี่แต่ปาพิเลส่วนนี้เนี่ยการเสนอเมนูท่านี่เนี่ยมอสิเนี่ยงาสกัดเปียวเชนเราตัวลาพิมาโอ้มอสิชิมาหัวหัวสกัดเปียวเชนเปียวเชนเนี่ยส่วนงาสิขอละแค่အဖိုးရငါမလာဘူးလေတူလာပါစီဟာဘဝနမြတ်တဲ့ဖွားရတယ်ရှင်မမျိုးကြီးကငါ့ကိုဒီလိုခေါ်တယ်လားမောရှိသွားလိုက်ပြောပါဆိုတော့ပြောတာဟာစားတာအဲ့ဖွားရမပြောဘူးဒီကလူလည်းကိုယ်ကိုဖယ်လိုက်ပါငါတို့လည်းပဲစကားပြောမယ်လူပြောရဖွားရတဲ့ရောက်ငါတို့လည်းပဲစကားပြောမယ်ဆိုတော့ရှင်ဒီမဟာလတ်နော်ဒါပေမဲ့ပြောမယ်ကိုမတူဖြစ်မလဲလူတွေအကုန်လုံးထွက်တဲ့ခါကျတော့ပြောပါဆိုမင်းဟာအေဂုတ်တုတ်ပြီးနိုင်ငံသားမဟုတ်မင်းဟာအေဂုတ်တုတ်နိုင်ငံသားမဟုတ်မင်းဟာအီဂျစ်နိုင်ငံသားမဟုတ်ချစ်တော်ညီကိုဒီနေရာနဲ့ကျွန်တော်ဗာပြန်ရရပါတယ်ဒီနေရာလာတော့သူအားလုံးဒီလောကလူသားတွေမဟုတ်ဖခင်ရဲ့သားသမီးတွေဖြစ်တယ်အာမင်ဘယ်ဘုရားကြည့်ပါစေလောကလူသားတဲ့ရှင်လည်းကျွန်တော်သက်ရှင်လို့မရအရောက်စတဲ့ရှင်ပဲကောင်းချင်ပေးပါစေလက်ကိုပြင်ကောင်းမှတင်တယ်ဟာလည်းတော့အတန်လေးပါလေပြီးကြအဲကိုတို့နိုင်ငံသားမဟုတ်ဒီပြလူဒီမဟုတ်ဘူးဤဒီလာနိုင်ငံသားဖယားတဲ့ကျွေးကောက်ထားလို့လူမျိုးတွေကဖြစ်တယ်ဂျိုဒီတို့ကဒီနေ့ကျွန်တော်တို့လူမျိုးတွေအပြူဒီအားလုံးကျွန်တော်ဒီလောကသားမဟုတ်ကောင်းကင်နိုင်ငံသားဟာလေလုယာဒီလောကမှာကျွန်တော်အားလုံးခရီးတယ်ပဲကျွန်တော်လည်းခရီးတယ်ပဲဘယ်ရတဲ့လူတော်ရှိရင်ဂျွန်းတုံးဆယ်ရက်ဒီမှာမြန်မာနိုင်ငံပြန်မယ်မြန်မာနိုင်ငံရောက်တဲ့ခရီးတယ်ပဲမဲဆွေလည်းမြန်မာနိုင်ငံမှာလည်းခရီးတယ်ပဲဒါဝလာစားလို့နေရမှာတနေ့နေ့ကျကျွန်တော်အင်တော်ပြန်ကြရမယ်အင်တော်ပြန်တဲ့ခါမှာကျွန်တော်ဘာယူသွားရမလဲအင်တာနိုင်ငံမှာစစ်တိုက်တယ်
စစ်တိုက်တဲ့အခါကျတော့ရှစ်ထဲမှာဒါယာရတယ်လို့မြို့ထဲပြန်လာတယ်ပြန်လာတဲ့အခါကျတော့မြို့ထဲမှာလာကျွန်တော်တို့လူငယ်တွေကမြို့ထဲကလူတွေက public ကတို့လာချိုးတယ်လာချိုးတဲ့အခါကျတော့ဒါယာရတဲ့ရဲဘော်တွေဆိုရင်မင်းခလီလာလာလီအပြူမလာလာလီဒီအဲ့ရဲဘော်တွေတွဲခေါ်တယ်နောက်ကျတော့ promotion တွေပါပြီးတဲ့ဇာတ်တွေတူးတယ်တူးတဲ့အခါကျတော့စီတန်းမှာဒါယာမရတဲ့ရဲဘော်တွေတအားစိတ်ရှူတယ်ဘာဖြစ်လို့စီတန်းမှာကြီးစားလာပြီးမှဒီနေရာမှာမန္တာလေဒီနေရာမှာမန္တာလေဘာဖြစ်လို့လဲစီတန်းမှာဒါယာမရရင်နောက်တန်းမှာချီးမချင်းမခါရကျွန်တော်ဒီကိုယေရှုအတွက်ဒီနေ့ကျွန်တော်စီတန်းသွားနေတဲ့လူတွေဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တို့ဘယ်နိုင်ငံဒီမဆိုနိုင်ငံကောင်းတဲ့လုံခြုံနေပြီမဲ့ကျွန်တော်တို့အသက်တာထဲမှာလုံခြုံမှုရတယ်လားအယောစီတဲ့ယေရှုရဲ့ကောင်းချီးပေးပါစေဟာလေလုယာဟာလေလုယာအေဂုတ်တုတ်ပြည်မှာအေဂုတ်တုတ်ပြည်လူမျိုးမဟုတ်ဘူးမဲနာဂိတေလာလူမျိုးဖြစ်တယ်မယူရင်မျိုးရမတွားကြည့်ပါမဲဟောမှာကြောပိုးနေတဲ့ကြောပိုးဆောင်မှာတွေ့ရတယ်ယူလူမျိုးဖြစ်တယ်လို့တို့ပြီးခဏလာပြောတယ်လာပြောတဲ့နေ့ကစပြီးမှသူ့စိတ်ထဲမှာနာတော်ထဲမှာနေတာတဲ့ဘုရားလူတွေနဲ့အတူနေပြီးမှခစ်ခဲတော့အရာကျုပ်တွေ့ဖို့သူရွေးလာတယ်ရွေးလာတဲ့အခါကျတော့သူ့လူမျိုးထဲမှာသူဆိုစီဝီကွန်ဆယ်တဲ့အခါကျတော့လူနှစ်ယောက်ရဖြစ်တာတွေ့ sorry အေဂိုတို့ပြည်လူမျိုး Egypt လူမျိုးတစ်ယောက်နဲ့အီဒီယာလူမျိုးတစ်ယောက်ကိုဇာဖြစ်တာတွေ့တဲ့အခါကျတော့တွားလိုက်တယ်အေဂိုတို့ပြည်လူတတ်လိုက်တယ်တဲထဲမှာမြုပ်လိုက်တယ်နောက်နေ့ကျတော့သူပြန်ထွက်တဲ့အခါကျတော့အီဒီယာလူမျိုးနဲ့အီဒီယာလူမျိုးရဖြစ်တာတွေ့တယ်ရမဖြစ်နဲ့ငါတို့ဒီတိုင်းနိုင်ငံကနေမကြခင်ထွက်တော့မယ်ရမဖြစ်နဲ့စီစုကြီးတွားတော့မယ်တွားလို့တဲ့အခါကျတော့သူ့လူမျိုးတွေပါပြောတယ်မဟုတ်အကဲအမှုတရားသူကြီးအရာနဲ့မျိုးပြတော့ခံထားတယ်ငါတို့ရှိမှဒီလိုတရားစီရင်ဖို့ရဘာလို့လာတယ်မနေ့အေဂိုတို့လူမျိုးတတ်တာကြတော့ငါတို့တတ်ချင်တယ်လားလို့သူတို့ပြောလိုက်တယ်ကျွန်တော်ဒီကိုကျွန်တော်ပြောချင်တာပါလေဝိညာဉ်တော်မပါခင်မှာလူနှစ်ယောက်တော်မှာစီစုကြီးမလုံနိုင်တော့သူမောစီဖြစ်တယ်ဘသူနဲ့တွေ့ဖို့မိတ်ဆွေသွားနေတယ်လက်ဟုတ်တိချဆိုဟာဝိညာဉ်တော်မပါဘူးဒီနေ့ကျွန်တော်ဒီကိုမတော်အရောက်စီတိုင်းဝိညာဉ်တော်ဥဆောင်တဲ့တိုင်းသွားနိုင်ဖွဲ့ရစေဘယ်ကောင်းချင်ပေးပါစေလူဦးမဆောင်မဲ့ဘုရားခင်ဝိညာဉ်တော်ဥဆောင်ပါစေဟာလေလုယာဒီဝိညာဉ်တော်ဥဆောင်တဲ့လမ်းကြောင်းပေါ်မှာစိတ်ရမကျတဲ့သွားပါလိုက်လုံးများလားပပေါ်နဲ့လိုက်လုံးကြီးလေးမိတ်ဆွေပြင်းလိမ့်မယ်နော်ဤချင်းမှာလိုက်လုံးကြီးလေးလူတဲ့လို့သေးလေးနော်ရတော့ပြင်းလိမ့်မယ်ကျွန်တော်အိမ်မထဲမှာကျွန်တော်လက်ဝါးကားလိုက်ဖိုင်လိုက်ခဲ့တော့ကျွန်တော်ပြဖို့တယ်လာတာထားတာကျွန်တော်တော့ခံနေတယ်ကျွန်တော်စက်ပြီးတယ်ကျွန်တော်ရင်းနဲ့လုံးဝမယုံကြည်သူရှိမှကျွန်တော်တွားရတော့တဲ့အချိန်2010တော့စူတောင်းလိုက်ကျွန်တော်ကိုရောကျွန်တော်မထားနိုင်ဘူးအားပါတော့ကားလည်းကြည့်နေကျွန်တော်အိမ်မထဲလက်ဝါးကားလည်းတော့တွားလိုက်တယ်နောက်တစ်ခါရင်းနဲ့ကိုရောကျွန်တော်မထားနိုင်ဘူးထားလာတော့ခါမင်းနဲ့ကိုရောကျွန်တော်မထားနိုင်ဘူးတော့ခါရင်းထားလာနောက်ဆုံးကျတော့ကျွန်တော်တွားလိုက်ပြီးမှကျွန်တော်ဒီလက်ဝါးကားလည်းကျွန်တော်ထားလိုက်တယ်ထားလိုက်တဲ့ခါကျကျွန်တော်ထားမယ်လို့ကျွန်တော်ထင်တာလက်ဝါးကားလည်းကျွန်တော်ထားမယ်ကျွန်တော်လက်ဝါးကားလည်းမထားနဲ့လက်ဝါးကားလည်းကျွန်တော်ထားမယ်ဒီနေ့မိတ်ဆွေအမှုအားလုံးဒီမိတ်ဆွေထားဖို့မနဲ့ဒီအမှုမိတ်ဆွေချင်းတွေမှာဖြစ်တယ်လက်ဟုတ်ကြဆိုဟာလေလုယာမိတ်ဆွေချင်းတော်ဒီဘုံတော်မှာများမောစီမှာဝိညာဉ်မှာပါတဲ့ချိန်မှာလူတွေတော့မစီယူမလုပ်နိုင်ဘူးဖာရောကနေထွက်သွားတယ်တယောက်တည်းအဲ့ဒါကြောင့်ဒီနေ့ကျွန်တော်ပထမမိခွန်းမှာပြတူနဲ့တွေ့ဖို့တွားလာတယ်မိတ်ဆွေပြတူနဲ့တွေ့ဖို့တွားလာတယ် Facebook ထဲမှာတွေ့လို့တွေ့ဖို့မတွားနဲ့ဟောတယ်မှာတွေ့လို့များမိတ်ဆွေနဲ့တွေ့မဲ့လို့တေချာဆုံးစမ်းပါတေလည်းကြောက်ပြောပါတွေ့ဖို့တေချာဆုံးစမ်းပါဟာလေလုယာပြမနာနဲ့ဇာကုံမှာ Facebook နဲ့အမဲတိုင်းစကားပြောတယ်နောက်ကျတော့အဲစကားပြောလိုက်မှာကောင်မလေးကနဲစီပန်းတော်ဒီတိုင်းကြိုက်တာနဲစီပန်းဒီတိုင်းကြိုက်တာဒီလိုမျိုးစကားပြောတဲ့အခါကျတော့ Facebook နဲ့ပဲတွေ့တာစကားပြောနေနောက်ကျတော့ရုပ်ပေါ်တော့စကားပြောတမီးစားဖြစ်သွားတဲ့အခါကျတော့သူ
ကောင်းလေးအရာကောင်းနေလာတော့မယ်အမြန်ယထာစီလာမယ်နေပြည်တော်မူရာယုံမှာဆင်းလာမယ်အဲ့ဒီအနေဝတ်လာမယ်အမေခဏလေးအဲ့ဒီအနေဝတ်လာမယ်ဘယ်နေရာမှာချုပ်ရမယ်ဆိုဖုန်းဆက်တယ်နေပြည်တော်မူရာရောက်မယ်အကူရောက်လာပြီအကူဒီမလေးကျူနေတယ်ထီးရနေတဲ့ကျင်းနေလေးဟိုဟာဟုတ်တယ်ထီးနေလေးစောင်းတဲ့ကောင်းမလားဟုတ်တယ်သိချတယ်ဆိုတော့တွားလိုက်တဲ့အခါကျတော့ Facebook ထဲမှာအမေတာနေစီပန်ကိုင်တာတကယ်တွေ့တဲ့အခါကျတော့ဒီဘက်လုံးဝမကောင်းဒီဘက်မှာအနာကြီးရှိဒီကြည့်တော့အနာကြီးရှိအိုးအဲ့ဒါတော့သူမတွားရတော့ဖတ်ပြီးသွားတယ်ဘာဖြစ်လို့လဲနေစီပန်အကွယ်မှာတော့တမီးစာပစ်တာနေစီပန်ကွာရမှာတမီးကြီးစာဖြစ်တော့နေစီပန်မရှိတော့တဲ့ခါကျတော့ပြတ်တာဖြစ်သွားတယ်လူပြုံများအပြုံမများလူပြုံများပြုံများအကွယ်အကလောကအရာအကွယ်အကအောင်တယ်မတော့နဲ့ဖျားအောင်ပဲတဲ့ဒီဘုရားဆိုဟာလေလုယာဖျားအောင်ပဲခိုင်းအာရမေဝရံဖြစ်တဲ့ဆိုစမ်းစာထဲမှာမရှိဘူးအာရမေဝအေဝါနေဖြစ်လာတော့ကျွန်တော်တို့ဒီအားလုံးနဲ့အလုံးစားဖြစ်တယ်ကျွန်တော်ပါစာတွေနဲ့တခါတလေဖြစ်တတ်တယ်မင်းကလေးတွေနဲ့ကျွန်တော်တို့မိမတွေနဲ့စီးထဲသွားတဲ့ခါဆိုပြီးသွားတဲ့ခါမှာမဝိုင်းနိုင်ရင်လေအဲ့ဒီရောက်တဲ့နေရာမှာကြာရင်ဆက်ပြရမယ်တော့အဲ့ဒီကြည့်ပြီးဆိုနေတယ်ကြည့်တယ်မဝိုင်းနိုင်ရင်တော့မနေနဲ့ကြိုင်ရကြည့်တယ်အဲ့ဒါကြောင့်မလို့ပြောတာအဲ့ဒါကြောင့်မလို့တစ်တာထဲမှာပိုက်ဆံရဖြစ်တယ်ရံဖြစ်တဲ့အခါကျတော့ဒေါ်လာ1နဲ့ဒေါ်လာနဲ့$5သူတို့ကတစ်ဖိုက်လိုက်$ပါပြောလဲဆိုရင်$100ဒီတိုင်းခါထောက်တယ်ခါထောက်တဲ့ချိန်မှာ$လိမ့်ပြီးမှအဲ့$100ကိုတွန်းတိုက်လိုက်တာတွန်းတိုက်လိုက်တဲ့အခါကျတော့$100ဟာမင်းဟာငါ့ထက်အစ$100တော့တီးတော့သူဘုလားမင်းထက်ငါဟာအစ$100ချီတော့$ဖြစ်တယ်ဘာဖြစ်လို့မောက်ဒီလိုလာလို့မရှက်ဘူးလားလို့ပြောလိုက်တယ်$100$100ပါပြောတာငါတော့မကြောက်ဘူးငါတို့ဖေမဖရားတကယ်ရှိတယ်ငါတို့တပည့်မှာဘယ်သူရှိနိုင်နေတယ်ငါတို့ဝိညာဉ်တော်လို့ပေါ့ခါထောက်ပြီးတော့$ဒီဟုတ်မဲ့တယ်ဟုတ်တယ်ဟာငါတို့ကဝိညာဉ်တော်လို့ဘုရားကြောင့်လိုက်သွားတာတဲ့ခုဆဲမှာလည်းသွားတယ်ငါတို့ဝိညာဉ်တော်လူငါတို့ခေါ်ရခဲ့ငါတို့ဘုရားလူဟုတ်တယ်တော်တော်တရားဟုတ်တယ်ငါတို့ဝိညာဉ်တော်လူတဲ့နော်အဟုတ်ပြန်တယ်ဟာဟုတ်ပြန်တယ်ဟုတ်ပြန်$1ကြောင့်ငါတို့ဝိညာဉ်တော်လူ$1တရားတဲ့တခါမှဘုရားကြားလည်းမတော်ဘူးအဟုတ်တယ်$တရားဒီနေ့ဘုရားကြားမတော်ဘူးပဲအတော်ဘူးအဲ့ဒါနဲ့$တရားဆက်သွားတယ်ဟာဆက်တယ်မလေးမင်းတို့ဟာဘုရားကြားနဲ့တန်သွားတယ်ဝိညာဉ်တော်လူဖြစ်တယ်ဘောရခဲ့ဖြစ်တယ်ငါတို့လည်းဘုရားကြားမတော်ဘူးဒါပေမဲ့မတော်ချင်တာမဟုတ်ဘူးတဲ့ငါရဲ့တခင်မလုံးမတော်ခွင့်မပြုဘူးစုတော်ပြပါ$တရားတိတာထဲမှာစုတော်ဘုတစ်ချက်ဒီစီမှာ$ဒီစီမှာစုတော်တဲ့ပြတယ်ဖျားချတော်ချင်းတို့အဲ့ဒါနဲ့$မြင်လိုက်အဲ့လိုဆိုမင်းတို့ဖျားချမှာတော့ဘယ်တော့မြင်လိုက်တဲ့ခါကျငါတို့စောပင်တွားတယ်ကျွန်တော်ရဲ့တခင်မဆိုရင်ရှင်ဝတ်ဆုံဒီအတိအစားလေးပါနေလာတယ်ကျွန်တော်မရောက်ခင်မှာတော့မသူစုပြီးသားဆိုတော့တဲ့နောက်ဘုရင်သွားကြတာတဲ့ကျွန်တော်ရဲ့တခင်မကျွန်တော်ဘုရားထဲမှာတော့ဘူးတဲ့မလူဝတ်ပဲတဲ့ဝတ်ဆုံဒီလိုက်ဟောဒီမှာအကျွေးတဲ့အဲ့ဒါကိုလိုက်ပြီးစနေရတာဘုရားထဲမှာတော့ဘူးအဲ့ဒါစတိတာထဲမှာ$တရားအဆုတောင်းပြီးဘယ်တင်ပြနေတယ်မိတ်ဆွေတိတာထဲမှာ$တရား
ဒေါ်လာတစ်ချက်ပဲဝိညာဉ်တော်လိုမဟုတ်ပဲနဲ့ဒေါ်လာတရားလည်းဝိညာဉ်တော်လိုဖြစ်တယ်။ဒါဆိုရင်ပြန်ကောင်းချီးပေးပါစေ။ဟာလေလုယာဘယ်သူနဲ့တွေ့ထူလာတယ်ဘယ်သူနဲ့တွေ့ထူလာတယ်မောစီယာလောကဘဝမြတ်တော်အေဂုတုပိနိုင်ငံနာတော်ထဲにထွက်တဲ့အခါမှာဘယ်သူလဲတွေ့တယ်။တော်ထဲရောက်တဲ့ချုံမုန်းကြီးလောင်လာတွေ့တယ်။ဒီကျွန်တော်မြင်တဲ့အရာတစ်ခုကတော့အလ္လာဟ်တာဘုရားတကယ်တဲ့အတန်တခုခုဖြစ်ပြဆိုပြီးသူချုံမုန်းပြီးတော့တဖက်တို့သူတွားလိုက်တဲ့အခါမှာအတန်ချတယ်။မောစီဟာလေလုယာတင်ချီတဲ့ကိုချုပ်လို့ဒီနေရာနဲ့တန်ရှင်းသောနေရာဖြစ်တယ်။နာတော်ထဲမှာတန်ရှင်းသောနေရာဖြစ်တယ်လို့ဘုရားတကယ်တခါမှမောစီစကားမပြောဘူး။ချစ်တော်ညီကောင်တော်များလောကနဲ့ကွာပါ။ဟာလေလုယာလောကတဲ့ဟောတဲ့ဝိပါဘုရားကိုချင်းကပ်ပါဘာလို့ရှိတဲ့ဒီဘုရားကိုဖိစေမှာဖြစ်တယ်။မောစီပညာနဲ့အေဂုတုနိုင်ငံမှာအများကြီးတော့လုပ်ခဲ့ပါတယ်။ဒါမဲ့ပညာရဲ့အတက်အတန်နဲ့သူလုပ်နိုင်တာပါ။ဒါမဲ့ဘုရားနဲ့တွေ့တဲ့နောက်ပိုင်းမှာသူပါလို့လေ။သူ့တော်မွေးရမှာဖြစ်တယ်။ပြလိုက်မွေးဖြစ်တယ်။ကောက်လိုက်တော်မွေးဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။သူကြိုင်လိုက်တော်မွေးဖြစ်တယ်။ပြလိုက်မွေးဖြစ်တယ်။ဒါနဲ့အေဂုတုပြည်မှာအောင်မြင်သွားတယ်။နောက်ကျတော့တဲ့ထွက်တယ်။သူတို့ရှိမှပင်လေသူတို့ပင်လေညီကြီးကသူတို့ရှိမှတားထားတယ်စက်သွားလို့မရအဲ့ဒီမှာချစ်တော်ဒီကိုမောင်နှမများရှိဆုံးမှာတော့ရဖွယ်ငါတို့ရှိမှပင်လေညီရှိတယ်ဖြတ်လို့မရဘူးနောက်ပြန်ဆုံးမယ်ဆိုပြီးနောက်ဖြစ်လို့လေနောက်ဖြစ်တဲ့ဖွယ်လည်းငါတို့နောက်မှာအေဂုတုပြီးနိုင်ငံစစ်သားတွေငါတို့နောက်လိုက်လာပြီးတွားကြဆိုပြီးနောက်လူကြီးရှိဖြစ်လို့တွန်းဆရာလူကြီးနောက်ဖြစ်လို့တွန်းနာမလို့ဆရာလူကနောက်ကိုတွန်းနာမလို့ဆရာကိုတွန်းလူတွေတွန်းပြပါလို့တဲ့ပြဿနာဖြစ်နေကြတာဒီဘက်တွန်းဒီဘက်တွန်းဒီခုတီးတယ်ဆိုတာတစ်ဖက်တီးလို့နေလားဘာစကားပုံမှာတစ်ဖက်တီးလို့မမီဘူးချစ်တော်ဒီကောင်ကမှများဒီကောင်ကတော့အားဆိုးလိုက်တာလေဘာဖြစ်လို့လဲမင်းလည်းဆိုလို့ပေါ့လူတာလာပါပြဿနာခေါ်မလာနဲ့ဘာဖြစ်လို့လဲခေါ်လိုက်သူ့မှာလည်းပြဿနာစီပြီးသားလေပြဿနာချင်းတွေ့မှကြောက်စီဘတ်တော်နောက်တွန်းနောက်ဘက်တော်စီတွန်းအဲ့ချိန်မှာမောစီယာစီဘယ်လည်းမတွန်းဘူးနောက်ဘက်လည်းမတွန်းဘူးနောက်ဘက်လည်းပြတ်မတဲ့ဘူးစီဘယ်လည်းပြတ်မတဲ့ဘူးဘယ်လိုရှိလဲအပေါ်လေကိုဒီချာဆိုဟာလေလုယာဒီပြတဲ့နေရာရောက်တဲ့သူနဲ့တွေ့ဖို့သွားတယ်လောကနဲ့တွေ့ဖို့သွားနေတဲ့ရွေးတော့စီတူလိုက်တော့တူလိုက်ပြတာရှိမှာအပေါ်ကြည့်မှာအပေါ်နဲ့ဆက်တွေ့ထားမှာဘယ်ရဲ့ဘိုးကကြည့်ပါစေအပေါ်ဝဆက်တွေ့ရှိမှာဟာလေလုယာအပေါ်ကြည့်လိုက်ဟာကျတော့မပြောလဲမောစီတဲ့လက်ထဲမှာပါရှိတယ်ဇာမပွင့်တဲ့လက်ထဲမှာပေါက်ကြည့်မှာရှိပြီးသားဖြစ်တယ်ဟာလေလုယာဟာလေလုယာဒီချာဆိုဟာလေလုယာလက်ကိုဒီချာဆိုဟာလေတွေ့တဲ့ထဲမှာတောင်းမှုရှိတယ်တူတဲ့ဒီမှာတူတခါတလေဆိုင်တယ်တခါတလေတောင်းမှုတစ်ဖက်ကောက်ဖြစ်ပြီးမှအကွေးဖြစ်ပြီးမှကဘာထဲမှာခြုံထဲမှာကြားတဲ့တူးတွေကိုဆွဲထုတ်ဖို့အတော့ပြုတ်လိုက်ရတယ်တော့မဖြစ်တဲ့6ရာဖြစ်တယ်ဒါမှအဲ့ဒီချက်တော့ဘာဖြစ်သွားလဲပင်လေနီကိုရိုက်လိုက်တဲ့ခါကျတော့လမ်းဖြစ်တယ်ဒီတောင်မွေးပေါ်မှာကောင်းချီးမင်္ဂလာလိုအပ်တဲ့အရာအားလုံးဆိုရှိတယ်ကျန်းစာအုပ်နဲ့ကြိုင်မယ်ဆိုရင်စာအုပ်နဲ့ကြိုင်မယ်ဆိုရင်အုတ်တရားမကတဲ့ဟာကိုဒီထဲမှာစမ်းတယ်လို့ပြောဘုရားတကယ်ကောင်းချီးပေးလာတဲ့ခါမှာလူကကြည့်တဲ့ခါမှာတောင်မွေးဒါပေမဲ့ဘုရားကောင်းချီးမင်္ဂလာပြီးရှိတယ်ဘာဖြစ်လို့လဲနားတော်တဲ့ပွဲပြီးမှဘုရားတကယ်နဲ့တွေ့တဲ့ခါမှာဖာရောတမီးနဲ့တွေ့တဲ့ချိန်မှာတခုပြီးတခုပြဿနာရင်ဆိုင်လာတယ်ဘုရားတကယ်နဲ့တွေ့တဲ့အခါမှာတခုပြီးတခုပြဿနာဖြေရှင်းလာတယ်ပြဿနာတခုပြီးတခုရင်ဆိုင်ခြင်းလားဖြေရှင်းခြင်းလားဖြေရှင်းခြင်းရင်ဘုရားနဲ့တွေ့ဖို့လာပါဒါကိုကြည့်ဆိုဟာလေလုယာဟာကားမှာကျွန်တော်ဘုရားတော်ဖတ်တဲ့ချက်ပိုက်ဟာကားမှာဘာဖြစ်လဲဆိုရင်ဘုရားတကယ်နဲ့လူလေတဲ့အတန်ကိုကြားတော်မူ၍ဟာကားတာဟာကားရဲ့တာဣစမေလဖြစ်တယ်ဣစမေလချီးပြင်းနေချီးလာတယ်ကြီးလာတဲ့ခါကျတော့စာရာကအာပြစီမမောင်းထုတ်ပါဒီဣစမေလနဲ့ငါတာအမွေစမွေခါမဖြစ်ရဘူးကျွန်းမိုက်တာမောင်းထုတ်ရတယ်ဆိုနေထုတ်အမင်းထုတ်တဲ့ခါကျတော့ဟာကဟာတုကလေးကိုကြောပူပြီးမှဇီဘူးတပူတဲ့ဇီဘူးထဲမှာဇီထဲတယ်သူ့တောက်ကြောပူပြီးမှဗရန်တော်တဲ့ထွက်လာတယ်ထွက်လာတဲ့ခါကျကျိုးဇီဘူးကြည့်တယ်သူ့မှာတဲကန်လာတာဖြစ်ရတယ်ချစ်တော်ဒီကိုမောင်နှမများဒီနေ့မှာကျွန်တော်ချမ်းသာရမယ်ကြားမှာရမယ်ဆိုကျွန်တော်ဟောချင်ပါတယ်
ဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာမှာစတယ်ရရှိလို့ရှိတယ်မိတ်ဆွေရဆူခဲ့ပန်းခင်ဒေါ်လာနဲ့ချင်းကိုမှာပေါ့ဘုရားတခင်ဒီငါ့ပူချင်းပြီးတော့ငါဒီစေရမခါရစိန်လာတော့ချက်စားရရငါကူလေးရှိတော့ဘူးတာယာတော့မင်းနာတော့လာပြတော့ဘူးအဲ့နောက်မှာရှိတယ်ဒီမဲအရေးလွယ်မှုတော့ခြိုက်ထဲတော့ရှောက်သွားရတော့လေဘေးရတဲ့ကိုမကြောက်ပါဒီနေ့ကျွန်တော်ညီကောင်မနာမကိုတော့ပြတ်တနာမကြုံစီနဲ့ဆိုပြီးကျွန်တော်ဆူတောင်းမယ်ဆိုကြည့်လို့ကိုတော့ပြတ်တနာကိုနိုင်တော့တက်တာပဲပါဟာလေလုယာလေဘုရားဆုဟာလေလုယာပြတ်တနာမကြုံအမေရဆူတောင်းရင်ပြတ်တနာမရှိရင်တူတယ်မရှိဘောလုံးမခံဘဲနဲ့ပထမရတော့တယ်ဆိုမရှိဘူးဒီအခွဲဘောလုံးလုံးမခံဘဲနဲ့ပထမဆူရတော့တယ်စီလားဒါမဲ့လူဆိုတော်တယ်မြန်မာနိုင်ငံတို့ဘာနဲ့ပြောလဲစီတယ်ဟောကျွန်တော်ပထမဆွေးကောက်ပွဲတော့လူဆိုတော်တယ်ဘာပြောလဲဆိုအစီတော်ငါဆက်ဘောလုံးကတဲ့နေရာမှာမြန်မာနိုင်ငံဒီကျူတယ်ဘူးနဲ့အနိုင်ရသွားတယ်ကျူတယ်ဘူးဆိုစီဘူးကာမရှိတာစီလိုလိုညီကိုဘောလုံးမှာပထမရစီဘောလုံးကရတယ်ကျွန်တော်ဘောလုံးကဘူးတယ်ဘောလုံးကတော့ကျွန်တော်ဘောလုံးကလည်းချိန်မှာကျွန်တော်ဘူးသမားကျွန်တော်တခါတည်းမြုပ်မြုပ်နဲ့ဘူးဖမ်းတာကျွန်တော်တော့မှပြစ်လာတယ်လားကျွန်တော်အဲ့ဘူးဖမ်းတော့လည်းကောင်းကောင်းဖမ်းတတ်တယ်ဖမ်းတတ်တော့သူကျွန်တော်ဘာလို့ဘယ်လိုလာပြောလဲဆိုတော့ပါတယ်တကယ်ချင်းမင်းဘူးဖမ်းတာလေကိုကလည်းကိုစီမကြောက်အဲ့လိုလုပ်နေကြီးလို့တော့မရဘူး没学过路吧？就那西马脚嘛，路的路，就那路的西马脚多路吧？就那西马脚路啦，我们就那路的西马脚啦吧？我攀过嘞，就我龙看嘞，但是巴他妈输，巴他妈的压不嘞，巴他妈压的钱嘛，巴他妈输压西罗阿丁，巴他妈输台输不压就那路河南哈嘛，西马脚在那就那路多路压了，没压到不，超呢的巴他妈输多压了。ဟုတ်တယ်မလားဘောလုံးက field ထဲမှာဘောလုံးကနေမှာဘောလုံးကကြည့်နိုင်တဲ့အတင်းကအတင်းတော့နိုင်သွားတယ်နိုင်တဲ့အတင်းကထောင်းနေနဲ့ကွက်ထက်နေထွက်လာတယ်လာတယ်မနိုင်တဲ့အတင်းကကောင်းသွားရင်လည်းမလာဘူးနိုင်ဖို့ရကန်ရတယ်ကျွန်တော်ဘုသမားကြီးဆိုပထမရတဲ့အချိန်မှာဒီနေရာနဲ့ပုံပဲတယ်ကျွန်တော်ခြေထောက်တွေလည်းရောင်းတယ်အမျိုးပဲဒါရအများကြီးရတယ်ပထမဆူရတဲ့အခါမှာဒီတိုင်းစီမချက်တွားလို့မရတော့ထောင်းနေနဲ့ကျွန်တော်ဆူသွားယူရတယ်ချစ်တော်ညီကိုမနာမကျွန်တော်ရဲ့ယေရှုရဲ့စစ်သားတွေဖြစ်တယ်မတိုက်လည်းစစ်နိုင်မလားမနိုင်ဘူးကျွန်တော်တိုက်ရမယ်နိုင်ရမယ်ဟာလေလုယာအဲဒီဘုရားကြီးပါစေဟာလေလုယာဟာကသူ့မှာပါတော့ရှိဘူးပဲကြည့်တဲ့အခါကျတော့သူကတဲကန်တာရဖြတ်ရတော့မယ်တဲကန်တာရဖြတ်ရတော့မယ်သူ့မှာပါတော့ရှိဘူးကြည့်တဲ့အခါမှာကိုခံနေပြီမိတ်ဆွေမှာပါတော့ပိုက်ဆံကြည့်တဲ့ခါမှာမိတ်ဆွေမှာပါလာတော့ခဲနေကြည့်တဲ့ခါမှာဘာမှလုပ်နိုင်တဲ့အစဉ်မရှိဘာမှကြီးမားတော့အလုပ်မလုပ်နိုင်ဘူးမိတ်ဆွေမှာပါလာတဲ့အရာကြီးနေတဲ့ရွေတော့မိတ်ဆွေမှာခွန်အားနေနေမှာပဲဟာကလည်းသူ့မှာပါလာတော့ဇီဘူးကြည့်တဲ့ခါမှာဇီကုန်ခံနေပြီဒီဇီဘူးလို့အတဲ့ကန်တာဖက်သွားရင်ကျမတာဟာဇီစာလို့သိမယ်ကျမသားစီစာလို့တည်ဖို့ရငိုတဲ့အတာလည်းမကြားရဘူးငိုနေတဲ့သူ့ရဲ့ပုံစံလည်းမမြင်ချက်ဘူးဆိုပြီးမှသူ့ရှိမှုကြည့်တဲ့အခါမှာရှိမှုကုန်နေပြီသူငိုတယ်ကလေးရေစာပြီးတည်တော့ပဲဆိုပြီးမှမကြည့်ရလို့မမြင်ချက်လို့ခြုံပုတ်ထဲမှာသူ့ကလေးကိုသူ့ရဲ့ကြောပုဆောင်ဖြုတ်ပြီးမှချလိုက်တယ်ချလိုက်တဲ့အခါမှာလီးတပစ္စာကိုတွားလိုက်တယ်တွားလိုက်ပြီးမမင်းကြီးပေါ်မှာသူထိုင်ချပြီးငိုလိုက်တယ်ငိုလိုက်တဲ့အခါမှာဖခင်လည်းကောင်းကင်တမန်လာတယ်ဟာကငါစိတ်လုံးကြည်ကွယ်ပါဖြစ်လို့မင်းတော့ဒီလိုလုပ်တယ်လေမိတ်ဆွေဒီမိတ်ဆွေမယုံနိုင်လို့ယုံနိုင်တော့ယုံကြည်ခြင်းမရှိလို့မဖြစ်နိုင်ပါဘူးတစ်ချိန်လုံးမဖြစ်နိုင်ပါဘူးလို့ယုံမိလို့ဖခင်လည်းလုံးကြည်ကွယ်လာဖြစ်တယ်လုပ်ပေးနိုင်တဲ့ဖခင်ကျွန်တော်တို့မှာရှိတယ်ဟာလေလုယာဖြည့်ရှင်းပေးနိုင်တော့ဖခင်ကျွန်တော်တို့မှာရှိတယ်ဟာလေလုယာဒီနေ့မိတ်ဆွေလို့ယူလာတဲ့ပြဿနာဒီနေ့ပြန်ပြန်ယူသွားရအောင်ဒီနေ့ချာရဟာလေလုယာဟာလေလုယာဟာလေလုယာအနာတော့ပျောက်ခြင်းနဲ့ပြန်ရမယ်ပြဿနာဖြည့်စင်းခြင်းနဲ့ပြန်ရမယ်
哈利路亚，因为希罗多的事情的变多呀，哈利路亚，巴比伦呢，没水嘛，洗的开的不清，刚进背那种培养的进，哈利路亚，没水的年他们进培养的年他进嘛，培养的看蒙大进嘛是，就那明白那个嘛，先生嘛，这里俺要洗的，就那都洗欧嘛。老我们用起地图，就那种老的尼亚西的，哎，就那伊翁印度就那好的，南沙嘛就那现在大那尼西的，安努那里就那技术的尼亚西的，爸爸们西，แต่ข้าตอนนี้แค่มุสินะข้ามันจะพยายามออกเลยแต่ข้าสุดจะรู้แต่เน้นกันหน่อยนี่แต่การในคอเลยจะรู้ก้าวกูโซ่ก้าวจะรู้ตรงเลยแต่เน้นกันหน่อยต้องปัสสีวิมาปีไหนลีบันเมียวมาปีไหนมาปีไหนเนี่ยข้าจะรู้ตัวตลาดลองซีดีวิเศษที่เขาบาลีจะรู้สู้ดาวนี่เนี่ยเราจะเกี่ยวเลยงาบันเมียวตัวขอแม่เชียงมาแต่เน้นกันหน่อยนี่มันจะรู้พุ่งเส้นเยเวลาจะรู้เส้นสายเส้นสายแต่เน้นกันหน่อยมันเน้นพิลาเนี่ยข้าจะรู้กูเรียนตัวมิสุเรนตัวจีมาลงมือเลยลงมือจะรู้พุ่งเส้นเสียจะรู้ป่าวจริงเลยกาข้าเนี่ยจะรู้ป่าวไม่สุดชิงนี่จะรู้พุ่งเส้นเลยพยาหาชิงนี่เลยล้วนนี่เนี่ยน่าจะได้รู้เทนกอล์ฟเทนเลยเนี่ยพยาชิงนี่ลายจะสู้ล้วนนี่เนี่ยน่าจะได้ตีไปดีเยซูนี่เนี่ยชิงนี่เลยเสียเป็นทำเลยไม่ใช่เป็นการพิเศษผู้ใหญ่อันเด่นโดจะน้องมีตาสุจะน้องอิงทองจะน้องจะมีมอนันจามาสีเนี่ยแค่โมบาสีเนี่ยน่าจะนี่ที่น้องชนนี่ละมันน่าจะบูชิงนี่เลยแต่เนี่ยมองตาจีบาสีเพื่อสีบูจีได้ชิงมาเสด็จจ่าได้ตัวมันกี่เมงาหน้าลงจีก็ยังบาพี่น้องเราตัวเดียชาบาลู่เลนสีดอนเนี่ยมันลู่เลนมองตาแพ้เขียนจ่าเลยชิดอนอยู่กูบอกนะมันเป็นตัวไม่มีเขียนหากากับตู้ตายมองตามันจะยังลงตัวอะไรกันตู้ตามองตาตัวเมียจ่าได้ละมันจะบูจนได้แค่มุจนมีบาดีดอกมาตอนนี้มันทำนี่นะชิงเนี่ยจนได้ล้มหัวไก่เพชรเนี่ยจนดอกมาตอนนี้มันทำนี่นะชิงเนี่ยจนตาชิมาบาจนกูงีชิมาบาจนปันกูชิมาบาสุริจนเทนมัดเดลูปอมาเลยจนบาตานมันจะได้ชิงมาเลยการที่มันชิดอนอย่างกูบอกนะว่าเนี่ยตุเงมูตานพยาเห็นใจฮาเลลูยาฮาเลลูยาลูนี่ยิ่งลูสู้รอยาลูนี่ตอนนี้มันท้ารอยาลูเนี่ยปิดท้ารอนเนี่ยไม่สวยอ่อนตานพยาเห็นใจฮาเลลูยาฮาเลลูยาจ้าสาธุตุงเงอุจงโบเจมาท้าไรเดดาไม่ก็แก่ตำนานตำนานตุงเงมาขอกูลู่เลนกูเล่นเนี่ยสวยไก่บ้านลู่อเมียนมาตุงเงพิเดพยาอเมียนมาลู่เลนพิเดลู่อเมียนมาตุงเงพิเดพยาอเมียนมาลู่เลนพิเดลู่อเมียนมาไม่สวยบาตะกูพิดกอพิดมาพยาอเมียนเนี่ยลู่เลนมาตัวบ้าแพ้เห็นปูตาจีมาสิไอ้นั่นเนี่ยหาท่าดีเมื่อสิ่งต้องเดก็ได้คำมาตัวมาด้วยเนี่ยชัวร์ค่ะพยาตะเกียบดีหางกันเมื่อสิ่งกูพ่อเราหมดแต่เพียงตัวดีสิ่งนั้นกูเมียนเลยเนาะตัวใหญ่บุกกูสิ่งที่พี่เนี่ยรู้เลยนะสิ่งกูตายดีตัวมาด้วยเนี่ยสิ่งกูหากูขันดีบ้าพี่ดาแม่มูเลยพยาตะเกียบสิ่งมามูเลยเมื่อสิ่งต้องได้คำมาตัวมาด้วยเนี่ยตัวน้ำมาด้วยเนี่ยสิ่งนั้นด้วยเนี่ยตัวมาปาราจาสิ่งกูขนาดนี้กูตัวเนี่ยสิ่งกูดาแม่ตัวมาด้วยกูพยาตะเกียบด้วยเนี่ยพยาตะเกียบสกัดเพียวเนี่ยนับไปมาตัวมาด้วยตัวเนี่ยแต่เต้นลงตาลงมาคนเราสิ่งมันตัวน้ำมาเสียฮาเลลูยาฮาเลลูยาต่ออามุสีเนี่ยเป็นตัวเนี่ยด้วยผู้ลาเนี่ยพยาเนี่ยด้วยผู้ลาบ้าบามุสีเนี่ยพยาตะเกียบพิเศษเนี่ยพยาตะกูตัดเช็คกันบ้าไอ้สิ่งที่สุดท้ายต้องจะเป็นมาสิ